ညော့တော့ဘေကျင်းပါဝင်တရုတ်နိုင်ငံအရှေ့မြောက်ပိုင်းဒေသတွေဟာတဲမုံနိုင်တွင်မကြာခဏတိုက်ခတ်မှုကိုကြုံတွေ့ခံစားနေရပါတယ်။ဧပြီလ၁၁ရက်ကဘေကျင်းမြို့ရဲမှာတော်လီပြင်းထန်တဲ့တဲမုံနိုင်တိုက်ခတ်မှုတွေဖြစ်ပွားခဲ့ပြီးတော့ပတ်ဝန်းကျင်လေးတူကိုမုံဝါညင်ွမ်းစေခဲ့ပါတယ်။ လူမှုကွန်ရက်မီဒီယာတွေပေါ်ပြန့်နှံ့လာတဲ့ဓာတ်ပုံနဲ့ဗီဒီယိုတွေထဲမှာတော့ဗေကျင်းမြို့ရဲ့အထင်ကြီးအဆောက်အုံကြီးတွေပါဝင်နေရာနှက်မှာတဲတွေဖုံးလွှမ်းနေတာကိုတွေ့ရပါတယ်။ဗေကျင်းအာဏာပိုင်တွေကကလေးတွေနဲ့တက်ကြီးရွယ်တွေကိုအိမ်ပြင်မထွက်ကြဘူး။ကျန်းမာတန်ဆွမ်းတဲ့အရေးတွေဆိုရင်လည်းတက်နိုင်သမျှအိမ်ပြင်မထွက်ကြဘူး။တိုက်တွန်းညွှန်ကြားထားပါတယ်။ပြီးတော့တကားတွေကိုပ
ဒါဟာပုံမှန်လေရုပ်ရည်မှာရှိရမယ့်သဲနဲ့ဖုံမှုအမွှားတွေထက်အစာပေါင်း30နီးပါးလောက်ပိုများတဲ့ပမာဏဖြစ်ပါတယ် PM 10ဟာ10မိုက်ခရိုမီတာအချင်းထက်ပိုသေးတဲ့အမုံမွှားတွေကိုခေါ်ဝါရပါအဲ့ဒီမုံတွေလေးထဲမှာမြောင်များရှိနေရင်မျက်လုံးနှာခေါင်းတွေကျိမ့်ဆက်ရရနာတွေဖြင့်အဆုတ်ကိုပါဒုက္ခပေးနိုင်ပါတယ် ပြီးခဲ့တဲ့တလအတွင်းတရုတ်နိုင်ငံအရှေ့မြောက်ပိုင်းမှာအစိုးဆုံးကြုံခဲ့တဲ့သဲမုန်တိုင်းကတော့မတ်လ၂၂ရက်မှာတိုက်ခတ်ခဲ့ပြီးတော့လေရုထဲမှာ PM 10အမုံမွှားကတက်ကူပါမီတာကို1669မိုက်ခရိုဂရမ်အချိုးအစားထိမြားပြခဲ့ကြောင်းသိရပါတယ်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆက်လက်နဲ့ပစ္စည်းကျွမ်းကြံတွေကအနည်းရှိပါတယ်။ ရင်းနှီးကြွမှုမရှိတဲ့အဲ့ဒီလိုဆက်လက်ပစ္စည်းတွေကိုကင်တွယ်တာ၊နေရာရွှေ့တာ၊ထိုးစွာတာ၊တရားဝတ္ထုတစ်ခုခုနဲ့ပြစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်အသားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတာဝန်ရှိသူတွေကိုအသိပေးအကြောင်းကြားပါ။